အားလုံးမင်္ဂလာပါအင်ဂျင်မြင့်အက်ဂျူကေးရှင်းမှာယနေ့တင်ကြားမယ့်တင်ကြားရေးလမ်းစဉ်ကတော့ G7 တင်ရောအခန်း2ရဲ့လမ်းစဉ်စစ်ဘဲဖြစ်ပါတယ်ဆရာတို့ဝါကရှိ2ကိုရောက်ပါပြီပုံစံနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာအောက်ပါတူအီတန်မိုးကိုရှားပါလို့ပြောထားပါတယ်ဒီမှာဆိုဆရာတို့ပုံစံစေဖို့ရှိပါတယ်ဆရာ၅ဘုတ်အတွက်ပြပြီးသွားပါမယ်ချန်နယ်ပုံစံတွေကိုကို
ဒါတွေကတော့လွဲပါတယ်ဆက်နံပါတ်စာလုံးကနေစတင်တွက်ပြပါမယ်နံပါတ်စာလုံး -7 တဟုတ်ကျလို့ပေးထားပါတယ်အခြေကိုပြောပါဆိုရင် -7 ပါထန်ညုံးကိုပြောပါဆိုရင် 3ပဲဖြစ်ပါတယ်အခြေမှာဆရာတို့ -8 ပါပါတယ်အခြေ -7 ဖြစ်နေရင်ထန်ညုံးကိုကြည့်ပါတယ်စုံကိန်းမာကိန်းခွဲပါမယ်မာကိန်းဆိုရင်အဖြေမှာ -50 တဟုတ်ကျလို့ပေးထားပါတယ်အခြေ -7 ဖြစ်ရင်ထန်ညုံးကိုကြည့်ပါစုံကိန်းဖြစ်သည့်အတွက်အဖြေမှာ +2 ထွက်ပါမယ်3လီတက်အီတန်မိုးသည့် 81ပဲဖြစ်ပါတယ်နံပါတ်စာကွယ် -50 တဟုတ်ပါဝါ 10 လို့ပေးထားပါတယ်အခြေ -7 ဖြစ်ရင်ထန်ညုံးကိုကြည့်ပါစုံကိန်းဖြစ်သည့်အတွက်အဖြေမှာ +2 ထွက်ပါမယ်1 ဒီမှာ -9 တဟုတ်ကျလို့ပေးထားပါတယ်အခြေမှာ -7 နေရင်ဆရာတို့ထန်ညုံးကိုကြည့်ပါတယ်မာကိန်းဖြစ်သည့်အတွက်အဖြေမှာ -2 ထွက်ပါမယ်9ကို3ချိန်မြှောက်ပေးရမှာပဲဖြစ်ပါတယ်ကိုကို၄၈၁ပါ၈၈ကို၉နဲ့ထပ်မြောင်းရင်929ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည် -721 ထွန်တီနိုင်ပဲဖြစ်ပါတယ်ဒီနေ့သင်ကြားပေးခဲ့တဲ့ပုံစံနံပါတ်၁ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလု